ဒီပေါ်ရတကယ်ကြည်နူးတယ်တကယ်ကြည်နူးတယ်ဆိုတော့ဘာလို့ပြောလဲကိုယူလိုက်တဲ့အလှူလေးထမြောက်သွားတယ်ဗောနော်ကိုအာလောင်ကိုညီကိုမောင်နှမတွေအကောင်လုံးစုံပြီးတော့ဒါကြတော့လုံးဝတီးတီးတန်းတန်းအောင်အလှူအသီးတန်းဗောနော်အဲ့လိုဆိုတော့သူ့ရဲ့လူတွေလည်းလူအကျိုးရက်နှက်ပါတယ်ဒီပွဲလေးကဟုတ်ကဲ့ဆင်းချင်တော့ဒီခါလေးပြောမယ်နော်အဲ့တော့ဒီခါလေးကြီးရဲ့ဒီမှာ wine ကိုပတ်သက်ပြီးတော့အလှူခွင့်လေးဘယ်လိုတော့မှလဲချုပ်အရာတွေမအောင်ဆိုရင်စီးဆက်တယ်ဘယ်ဘယ်လိုလုံးမှလဲဘာလုံးမှလဲဆိုအစားတော့ကစားတကယ်မေးရသေးလားဘလောက်ဒီမှာဆိုမေးလဲဆိုတော့ဝိုင်းချေးဒီနေ့နည်းနည်းဈေးများတယ်ဈေးများဟုတ်တယ်အလှူအဲ့လိုဒီမှာဆိုမရဘူးဘာလို့လှူမယ်ဆိုလှူမယ်လို့ဆုံးဖြတ်ထားမှာဆိုလှူမှာပဲအဲ့သူတို့နေရာသွားချင်တယ်ဒီလားမသွားရုပ်ရေးကြောက်တယ်လေမွေးလည်းကြောက်တယ်လေအဲ့လိုဆိုအရန်လေးစားတယ်ဒီလိုလုံနိုင်တဲ့အတွက်ထပ်ပြီးတော့လဲလှုပ်စီချင်တယ်သူတို့ဟိုအများကြီးလဲအားပေးချင်တယ်ပေါ့နော်ညာရရှိပါလေဆက်ဆက်လာလို့တမ်းပါလေတမ်းပါလေဆောင်းပြပါစီအတိကတော့သူဒီအနုပညာညီကောင်မတွေအားလုံးစုံနေပွဲပေါ့နော်စုံနေပွဲပြီးတော့အတိကကြီးမှုတာလဲဒါဥပ္ပိုလ်နဲ့ပေါ့နော်ဥပ္ပိုလ်ရဲ့ဒီတော့ရပါပေါ့နော်တော့ရဆိုနေရာလဲပြီးတယ်နောက်ပြီးတော့သူအစားတောက်တရားအကောင်လုံးဝိုင်းနေရလှူရတဲ့ကြီးတွေအကောင်လုံးဆာလှူမှာပေါ့နော်သူဒီဟာကိုတခြားလေးမေးတာပေါ့နော်တခြားလေးမေးပြီးတော့မှသူဝင်ပါဖြစ်တာပါဝင်ပါဖြစ်တော့သူအနေနဲ့သူအနုပညာလူပေါ့နော်အလူပြင်းအလူပြောဆိုနည်းပါလို့ပြပါလဲဒါတော့မပြောပါတော့ပါဘူးဒါပေမဲ့အထူးကဆိုတော့လိုအပ်တဲ့နေရာပေါ့နော်ဘယ်နေရာလူမှလဲဆိုရင်စမေးရပါပေါ့နော်ဘယ်နေရာလူမှလဲဘလို့လူမှလဲဘာလို့မှလဲပေါ့နော်အားလုံးစုံတဲ့နေ့ကိုအားလုံးတူတူသွားလူမယ်လို့ပြောတယ်အဲဆိုရှင်တော့ဆိုလိုက်လူမှပါအထူးကဆိုအလူတကယ်အလူဖြစ်မြောက်ချင်တယ်ပေါ့နော်အဲ့အတွက်ဆိုဝင်ပါဖြစ်တာပဲဟုတ်လေအောင်ဆိုအလူစွာအလူဖြစ်ဖို့လိုတာပေါ့နော်အဲ့အတွက်အောင်ဆိုအဲတေးချာလဲအောင်ဆိုလူမယ်ဆိုရင်လဲအောင်ဆိုအဲလူခဲ့တဲ့အရာတွေလည်းအရင်တော့ရှိတယ်ဒါမှမဟုတ်ဆိုတော်တော်အောင်ဆိုဘယ်မှထုတ်ပြောလို့မရှိဘူးပေါ့နော်မပြောဖြစ်ဘူးအဓိကကလိုအပ်တဲ့နေရာမှာလိုအပ်တဲ့ဟာကိုရောက်သွားဖို့ပဲအရေးကြီးတာပေါ့နော်အဲ့လိုဆိုတော့လူနေကြမဟုတ်ဘဲနဲ့အခုဆိုလို့ရှိရင်အောင်ဆိုတို့ခုနကပြောကြတယ်ပြောကြတယ်တောင်တောင်မရောက်သေးတဲ့နေရာလေးလူသွားလူလာနေတဲ့နေရာလေးမှာဆိုလူကြမယ်ပေါ့နော်အဲ့အတွက်အခုဒီနေ့ဆိုလည်းလူငွေတွေအများကြီးရတယ်အရန်ဝမ်းတာဖို့ကောင်းတယ်ရန်ပီတိဖြစ်ရတယ်ပေါ့နော်ဒါမှဆိုရဲအလှပဲပေါ့နော်အဲ့လိုဆိုတော့ရန်ကြုံရပါတယ်ဟုတ်ကြုံနာတွေ့ချင်းလောက်400ကျော်လောက်ရနေပြီဆိုတော့အဲ့ချိန်600လောက်ရှိတယ်600ကျော်ရတယ်မှာဆိုချိန်မှာဆိုတော့အဲ့လိုချိန်မှာဆိုကိုရီနုပညာဘောင်တော်ကြီးအနေနဲ့အဲ့လိုမျိုးလေးဆိုရဲချိန်မှာလောက်ရတဲ့ကိစ္စမှာဘာမှပြောပြပါအရန်ပြောတယ်ဆိုတော့သူတို့ဒါတက်အားပေါ့နော်အာတက်အားဒီ6ကြော်ဆိုတာဒါဒီမှာကောက်တဲ့လူတွေပဲရှိတယ်အောင်သူတို့ KP ရရှိအောင်မယ်အဲ့တော့ဆိုတော့အများကြီးပေါ့နော်ဘယ်လိုဖြစ်မှာသူတို့လူလိုက်တဲ့အလူကနေတိတိရောက်ဖြစ်သွားတယ်ဟောပြန်လည်ထူတောင်ကြီးရပို့လို့မယ်ထင်တယ်အောင်သူထင်တာလေဒီရေပိကဲဆဲရေးထက်ကဲဆဲရေးပြီးသွားပြီပေါ့နော်အခု KK ကဲဆဲရေးနဲ့တော်တော်များလည်းပြီးသွားပြီဆိုတော့ပြန်လည်ထူတောင်ကြီးကြတော့တော်တော်ထူတောင်မို့တော်တော်ခက်မယ်ထင်တယ်အဲ့တော့သူတို့အလူနဲ့လူနဲ့လည်းလုံလောက်သေးပါဘူးလုံလောက်သေးဘူးဆိုတော့ထပ်ပြီးတော့လည်းဟိုတရာတရားရှိရဆိုလို့ရှင်ထပ်လူစီခြင်းပါတယ်အများကြီးလိုအောင်မှာတော့ဟိုဒီတိန့်ထောင်ကြီးဆိုတာဘာမှမဟုတ်ဘူးပေါ့နော်တကယ်တမ်းပြောလို့ရှင်ဒါမှစုတကယ်စိတ်ရင်းစေတာနဲ့ပြောတာပါတိန့်ထောင်ကြီးဆိုတာတကယ်တမ်းတုံးလိုက်လို့ရှင်လေအများကြီးမြန်မာတနိုင်ငံလုံးမြန်မာတနိုင်ငံဟိုတဝမ်းနဲ့တွေ့လူမယ်ဆိုလို့ရှင်အများကြီးလိုအောင်မယ်ပေါ့နော်အများကြီးလည်းထပ်ပြောလူပေးကြပါအားဖြစ်ပေးကြပါလို့ဆိုတိုက်တွန်းချင်ပါတယ်ဟုတ်ဒီနေ့ပေါ်ရတကယ်ကြည်နူးတယ်တကယ်ကြည်နူးတယ်ဆိုတော့ဘာလို့ပြောလဲကိုယူလိုက်တဲ့အလှလေးထမြောက်သွားတယ်ဗောနော်ကိုအားလုံးကိုညီကိုမောင်နှမတွေအကောင်လုံးစုံပြီးတော့ဒါကြတော့လုံးဝတီးတီးတန်းတန်းအောင်အလှအသီးတန်းဗောနော်အဲ့လိုဆိုတော့သူ့ရဲ့လူတွေလည်းလူအကျိုးရက်နှက်ပါတယ်ဒီပွဲလေးကဟုတ်ခါနဲ့အားလုံးသိအောင်ဆင်းချင်တယ်အောင်ဒီခါလေးပြောမယ်နော်အဲ့တော့ဒီခါလေးကြီးရဲ့ဒီမှာ wine ကိုပတ်သက်ပြီးတော့အလှခွင့်လေးဘယ်လိုတော့မှလဲဒီနေ့ရောတော့မှအရင်ဒီနေ့ပို့ပြောတယ်နေ့ပို့ပြောတယ်ဆိုတာလေအော်ငါလှူလိုက်တဲ့အလူကတကယ်မမြတ်ပါလားဆိုပြီးတော့ပြောတာပေါ့နော်သူတို့တွေလည်းခုနအဲ့ကြောင့်သိအောင်လို့ဆိုပြောပေးရမဆိုအဲ့လိုအဲဘယ်ရမဆိုမဆိုနည်းနည်းတချို့အရာတွေမှာဆိုရန်စီးဆက်တယ်ဘယ်ဘယ်လိုလုံးမှလဲဘာလုံးမှလဲဆိုအစားတော့ကစားတကယ်မေးရသေးလားဘယ်လိုလုံးမှလဲဒီကဝိုင်းတဝိုင်းအောင်မလို့ဒါဝိုင်းချေးတွေမပါသေးဘူးဒီလားဒီဝိုင်းချေးတွေအကုန်ပါတယ်ဝိုင်းချေးတွေအကုန်လှူမှာလှူမှာဖြစ်တဲ့အတွက်ဒီနေ့ဆိုမဆိုဘယ်လောက်ဒီမှာဆိုမေးလဲဆိုတော့ဝိုင်းချေးဒီနေ့
နည်းနည်းဈေးများတယ်ဈေးများဟုတ်တယ်အဲ့လှူအဲ့လိုအထိမှဆိုမရဘူးဘာလို့မဆိုလှူမယ်ဆိုလှူမယ်လို့ဆုံးဖြတ်ထားမှဆိုလှူမှာပဲဒီဟာပေါ့နော်အဲ့လိုအတိအကျမေးပြီးတော့မှဆိုလာလှူတာဖြစ်တဲ့ဒီနေ့လှူတဲ့အလှူပါတကယ်မမြတ်တဲ့လှူပါတော့တကယ်သူတို့ကိုလေတကယ်လေးစားတယ်တကယ်လေးစားတယ်ဟိုတခါကျအမတို့ဆိုအဲ့သူတို့နေရာသွားချင်တယ်ဒီလားမသွားရုပ်ရေးကြောက်တယ်လေမွေးလည်းကြောက်တယ်လေအဲ့လိုဆိုအရန်လေးစားတယ်ဒီလိုလုံနိုင်တဲ့အတွက်ထပ်ပြီးတော့လဲလှုပ်စီခြင်းနဲ့သူတို့ဟိုအများကြီးလဲအားပေးခြင်းနဲ့ပေါ့နော်အဲ့လိုဆိုတော့ဆက်ပြီးတော့လှုပ်ကြပါအရန်လဲကုသိုလ်လဲရပါတယ်ပေါ့နော်ဒီတက်မကဒီတက်မကလဲဟိုလှူလဲလှူခြင်းပါတယ်ဟိုလှူလဲလှူနေပါတယ်ဒါပေမဲ့ဟိုဆိုဟိုဒီဟာတော့ဒါအနုညာမောင်မားတွေစုံပြီးလှူတဲ့လူပေါ့နော်ဟုတ်